အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမ်မလေးခိုင်စီစင်သိန်းရဲ့ခုနှစ်သားလေးမျိုးနဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစံကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe နဲ့ like ဆိုရင် subscribe နဲ့ပြီးအားပေးတော့ကြပါ like and share လေးလည်းလုပ်ပေးကြပါလို့ပေးတော့စာပန်ကြလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ဆီယမ်မလေးခိုင်စီစင်သိန်းရဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာမီလီကောင်းပဲရှင်ရတနေ့ငွေတွေပါတဲ့ဟုတ်ကဲ့ပါခုဆီမတနေ့ငွေတွေရနေစပြီးတော့ဆောင်ရွက်ချောင်ရလေးတွေနဲ့ဆီမမြင်တဲ့အမြင်တိုင်းလေးတွေဆီမပြောပြပေးမှာပဲဖြစ်ပါတယ်ရှင်တနေ့ငွေတွေသားသမီးတွေရဲ့ယခုလုံနေတဲ့အလုပ်ကိုင်ပေါ့အလုပ်ကိုင်နဲ့ပတ်သက်ပြီးတော့တကယ်လက်ရှိလုံနေတဲ့ဆိုရင်လည်းပဲအလုပ်နဲ့ပတ်သက်ပြီးတော့တူးချင်ရတာလုပ်ငန်းမှာအဆင်ပြေတာလုပ်ငန်းမှာအောင်မြင်တာနောက်ပြီးတော့အလုပ်ကံလေးတွေပွင့်စေတာအဲ့ဒါလေးတွေ့ရတယ်နောက်အလုပ်လူချင်းတဲ့သူတွေကတော့တချို့ဆိုရင်အလုပ်အင်တာဗျူးတွေပြည့်စုံထားတယ်ဒါပေမဲ့အလုပ်ကမိမိစီကိုအကြောင်းမပြန်သေးဘူးအဲ့ဒီလိုလူမျိုးတွေရှိနေတယ်ဆိုရင်တော့ဒီတစ်ပတ်ထဲမှာအလုပ်ကနေတည်ငောင်းချရပါလိမ့်မယ်နောက်ထပ်အလုပ်ကနေပြီးတော့ပထမဆုံးအင်တာဗျူးခေါ်ထားတဲ့စုခဲရင် second အင်တာဗျူးထပ်တန်းရမယ်အဆင်ပြေမယ်လို့တွေ့ရပါတယ်တင်းငွေသားသမီးရဲ့ဥစ္စာပစ္စည်းကိုကြည့်လိုက်တဲ့အခါမှာတင်းငွေသားသမီးတွေဒီတစ်ပတ်အတော်တွင်းထဲမှာငွေကြေးကိစ္စနောက်ပြီးတော့ရွှေငွေကြောင့်ဖြစ်ရတာနဲ့ပတ်သက်တဲ့ကိစ္စတွေစကားပြောဆိုတဲ့အခါမှာအဆင်ပြေအောင်မြင်ပါလိမ့်မယ်။ဒါအပြင်မိမိအနေနဲ့ရစရာရှိတဲ့ပတ်စံတွေပြန်ပြီးတော့ဝင်လာမယ့်ထင်ပါပါတယ်။အဲ့တော့အနည်းနဲ့အများပဲကွာမယ်။ပြန်ရလာပါလိမ့်မယ်။တနင်္ဂနွေသားသမီးရဲ့မိတ်ဆွေဆရာသမားကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေကောင်းတွေရဲ့အကူအညီကောင်းတွေရမယ်။နောက်တစ်ခုကဆရာသမားတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိမယ်လို့တွေ့ရပါတယ်။ဒါအပြင်တချို့ဆိုရင်မြေနဲ့ပတ်သက်ပြီးတော့အယောင်ဝယ်ပြုလုပ်ဆောင်ရွက်တာတချို့ပညာရေးနဲ့ပတ်သက်ပြီးတော့အဆအဆအရာရာတူးချေဖို့လုပ်နေတဲ့မိတ်ဆွေများဒီတစ်ပတ်တာမှာပညာရေးကံမြေအယောင်ဝယ်နဲ့ပတ်သက်တဲ့ကံအားတွေအရန်ကောင်းမွန်တာပဲဖြစ်ပါတယ်အိမ်တွင်းရေးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးတွေသည်ဒီတစ်ပတ်တာကာလတော်အတွင်းထဲမှာအိမ်ပူလာလေးတွေအိမ်ဆူလာလေးတွေအများနဲ့ဖြစ်နေတတ်ပါတယ်အဲ့တော့ဘာမဟုတ်တဲ့အကြောင်းအရာကိစ္စလေးတွေကိုအကြောင်းပြုပြီးတော့အိမ်ပူအိမ်ဆူတွေရမယ်လို့တွေ့ရပါတယ်ရှင်သားသမီးအောက်နိုင်ငံသားနဲ့ပတ်သက်တဲ့သူတွေဆိုရင်ဒီလူကလာပါလေဒီတစ်ပတ်တာလေးမှာတနင်္ဂနွေသားသမီးတွေဟာသားသမီးတွေနဲ့ပတ်သက်ပြီးတော့စိတ်တော့ကလေးတွေများပါမယ်စိတ်ပူစရာလေးတွေကြုံပါမယ်တခုခုဆိုလို့ရှိရင်ကိုယ့်ရဲ့အောက်နိုင်ငံသားကိုယ့်ရဲ့သားသမီးကိုယ့်ရဲ့ညီကိုမောင်နှမအဲ့ဒီလိုမျိုးလေးတွေနဲ့ပတ်သက်ပြီးတော့အကြောင်းအရာတစ်ခုမို့တစ်ခုမှပူပန်စရာလေးတွေစိတ်အနှောင့်အယှက်ဖြစ်စရာလေးတွေကြုံရတတ်ပါတယ်အဲ့တော့မိမိဘက်ကဘလောက်ပဲစိတ်အနှောင့်အယှက်ဖြစ်စရာအကြောင်းပဲပေါ့ပေါ့။နောက်မိမိရင်ထဲကနေပြီးတော့မှနှလုံးသားထဲကနေပြီးတော့မှအကောင်းဆုံးမြစ်တာလေးပို့တာလိုက်ခြင်းဖြင့်မိမိအောင်းလိုက်ငယ်သားဟာမိမိရဲ့မြစ်တာတက်ကိုရရှိပြီးတော့အစီပြေချုံးမိသွားမှာပဲဖြစ်ပါတယ်။သူ့ရဲ့အခက်ခဲအလုံးစုံအောင်းလုံးပြည့်လည်သွားမယ်လို့တွေ့ရပါတယ်။ဒီနေ့ကလေးသားသမီးရဲ့ရန်အတိုက်ခိုက်အနှောက်အယှက်ကိုကြည့်လိုက်တဲ့အခါမှာစိုးဝါသောရန်အန်ဒီရဲ့တော့လုံးဝမတွေ့ရပါဘူး။ဒါပေမဲ့လေအပြိုင်အဆိုင်နဲ့အနှောက်အယှက်ကလေးတော့ရှိနေပါတယ်။တနင်္ဂနွေသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာချစ်သူနဲ့မကြာခဏဆိုသလိုရံများခြင်းစကားများခြင်းပြဿနာတက်ခြင်းတွေကြုံရတတ်ပါတယ်။အိမ်တော်ရှင်မိဆွေတွေအတွက်ကကြတော့အိမ်တော်ရင်းမှာဘာမဟုတ်တဲ့ကိစ္စလေးတွေနဲ့ဘာမဟုတ်တဲ့ကိစ္စလေးတွေငွေကြေးကိစ္စလေးတွေဒါမှမဟုတ်ရင်ကလေးတွေနဲ့ပတ်သက်တဲ့ကိစ္စလေးတွေဒါမှမဟုတ်ရင်သူ့ဘက်ဆွေမျိုးကိုယ့်ဘက်ဆွေမျိုးအဲ့ဒီဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ကိစ္စရလေးတွေကိုအကြောင်းပြုပြီးတော့မှရံများခြင်းစကားများခြင်းပြဿနာတက်ခြင်းကိုတွေ့ရပါတယ်ရှင်။ကျမရင်းနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးတွေဒီတစ်ပတ်တာကာလတစ်ခုမှာဝမ်းပိုက်မကောင်းတာမျိုးခံစားရတတ်ပါတယ်။ဒါကြောင့်လေချုပ်တာ၊ဝမ်းချုပ်တာ၊နောက်ပြီးတော့အစာမလို့ဝမ်းပြက်တာဒါလေးတွေကိုပြုစိုက်ပေးပါ။ဒီပတ်တာကာလတစ်ခုရဲ့တနင်္ဂနွေသားသမီးရဲ့ငြိမ်းချမ်းမှု၊အေးချမ်းမှုကြည့်တဲ့အခါမှာမိမိအနေနဲ့အလုပ်ကပဲဖြစ်ဖြစ်နောက်ပေါ်မိမိဒီဆက်သွယ်ပြီးတော့မှလုပ်လို့ရတဲ့အရာအားလုံးမှန်သမျှပဲဖြစ်ဖြစ်ငွေကြေးပဲဖြစ်ဖြစ်အေးချမ်းခြင်း၊ငြိမ်းချမ်းခြင်း၊ကံပေါ်ခြင်းဆိုတဲ့ဟာလေးကိုတွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်ကိုရှင်လန်းလာပါလိမ့်မယ်။အင်မတန်မှလက်လာပါတွေကောင်းပြီ။ပြောရေးဆိုရာကိစ္စအဝဝဆိုလို့ချင်းမိမိပြောဆိုလိုက်တဲ့အရာကတစ်ဖက်လူပေါ်မှာနှစ်လူပဲရှိနေတဲ့အကြောင်းတရားလေးတွေပေါ်လာပါလိမ့်မယ်။လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်ရှင်လန်းလာတဲ့အပြင်ကိုမိမိကပဲသူတစ်ပါးတွေကိုဟိုတကူဟိုဟာပေါ့တကူကြီးပေါ့နော်။မိမိအနေနဲ့တပင်တိုင်းပရာဟိတလေးတွေများစွာလုပ်ပေးရတတ်ပါတယ်။အဲ့တော့တကူတော့ပရာဟိတလေးတွေလုပ်ရတဲ့အခါမှာ
ဘယ်နေရာလေးမှာလိုအပ်တယ်ဆိုရင်လည်းပဲကိုကပါဝင်ပြီးတော့လှူဒန်းလိုက်တာနောက်ပြီးတော့ဒီနေရာလေးမှာလိုအပ်တယ်ဆိုရင်လည်းပါဝင်ပြီးတော့လှူဒန်းလိုက်တာအဲ့ဒီလိုမျိုးတကူတော်ပရဟိတာလေးပြုလုပ်ဆောင်ရရမယ်လို့တပတ်တာမှာတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိအနေနဲ့စိုးရတဲ့ပူပန်မှုတော့မတွေ့ရဘူးဒါပေမဲ့စိုးစိုးကပြောခဲ့တယ်လို့ပဲအောက်လည်နေသားအတွက်ညီကောင်မတို့အတွက်ပြီးဆွေမျိုးသားချင်းအတွက်အဲ့ဒီလိုပူပန်ရတဲ့ပူပန်တော့ကမှုလေးတွေတော့မိမိရင်ထဲမှာရှိနေပါလိမ့်မယ်အဲ့တော့ဆရာမကတနင်္ဂနွေသားသမီးတွေအတွက်ကိုတပတ်တာရရရလေးကိုဆရာမပေးချင်ပါတယ်ဒီလိုဆောင်ရွက်မဲ့ရရရလေးကခွေးတွေကိုအစာကျွေးပါအဲ့တော့အစာကျွေးတဲ့အခါမှာခောက်ဆွဲကြော်ကျွေးပါတော့ခေါဆွဲကြော်ကျွေးတဲ့အခါမှာလည်းပဲဒီတိုင်းဆိုရင်မစားပါဆိုလို့အသားဟစ်တစ်ခုခုနဲ့နေဖက်ပြီးတော့မှခေါဆွဲကြော်ကျွေးလိုက်ခြင်းဖြင့်ကုတို့ယူခြင်းဖြင့်တပတ်တာကာလခက်ခဲနေတာမှန်သမျှအလုံးစုံပြည်လေသွားမယ်လို့တွေ့ရပါတယ်ရှင်တနင်္ဂနွေသားသမီးအတွက်ကိုဆရာမအကျိုးပေးတဲ့ဌီနံပါတ်ကလေးမပါသွားဘူးတဲ့ဟုတ်ပါတယ်ဆရာမမိသွားတာပါဟိုးနေနေအဲ့ဌီနံပါတ်ကလေးပြီးသွားတာပါဆရာမကြည့်လိုက်ပါမယ်နော်တနင်္ဂနွေသားသမီးတွေအတွက်ဒီနံပါတ်ကလေးကတော့ခုနှစ်တလုံးပဲဖြစ်ပါတယ်အဲ့တော့ခုနှစ်တလုံးကိုအပိုင်ခံပြီးတော့ဒီထုကန်ဆန်းမယ်ဆိုရင်ဒီကန်အားကောင်းပါပဲဖြစ်ပါတယ်ရှင်တနင်္ဂနွေသားသမီးတွေအတွက်ကိုဆရာမတပတ်တာလေးဟောပြောပေးချင်ပါတယ်တနင်္ဂနွေသားသမီးမိတ်ဆွေများနားထောင်ပေးပါနော်တနင်္ဂနွေသားသမီးတွေဒီတပတ်တာကာလတစ်ခုမှာအလုပ်အကိုင်နဲ့ပတ်သက်ပြီးတော့အင်မတန်ကောင်းစားရတယ်ရှေ့တူဝါခက်နောက်ဆုံးရခက်ဆုံးဖြတ်ချက်ချရာခက်တဲ့ကိစ္စရဲ့ကလေးတွေတနင်္လာသားသမီးတွေဒီလိုမျိုးတွေရှုပ်ထွေးနေတတ်ပါတယ်။ဒါပေမဲ့မိမိအနေနဲ့ဆုံးဖြတ်ချက်ချရာခက်ပြီဆိုရင်အဲ့ဒီအချိန်လေးမှာခဏလေးဒီတပတ်တာမှာငြိမ်နေလိုက်ပါ။ဒီတပတ်တာကြုံလို့သွားတဲ့အခါမှာကိုကိုရင်ဆုံးဖြတ်ချက်ချလိုက်တဲ့ဟာမှန်ကန်သောဆုံးဖြတ်ချက်ကိုချနိုင်ပါလိမ့်မယ်။တနင်္လာသားသမီးရဲ့ဥစ္စာပစ္စည်းတွေနဲ့ပတ်သက်ပြီးတော့ငွေကြေးတွေနဲ့ပတ်သက်ပြီးတော့ကြည့်ရှုလိုက်တဲ့အခါမှာဥစ္စာပစ္စည်း၊ငွေကြေး၊အလိကန်တက်ပါတယ်။အဲ့ဒါလေးကိုယူဆိုင်ပေးပါနော်။တနင်္လာသားသမီးတွေကိုကဘလောက်ပင်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့စူဆောင်းထားစူဆောင်းထားပါတော့အကြောင်းမျိုးမျိုးနဲ့ကုန်ပင်ထွက်ပင်အဲ့လိုလေးတွေ့ရတယ်ဒါအပြင်အဲ့လိုထွက်တယ်ဆိုတာကို့အတွက်အသုံးလို့လို့ထွက်သွားတဲ့ဟာမျိုးဆိုပြဿနာမရှိဘူးအဲ့လိုမျိုးမဟုတ်ပဲねတစ်ဖက်လူကကို့စီကနေပြီးတော့မှဟိုသူ့ဥမာခက်ခဲရှိလို့ချီးရငားတယ်အဲ့လိုချီးငားလိုက်ခြင်းအားအတွက်အလိန်ခံရမယ်လို့တွေ့ရပါတယ်ဒါကြောင့်ဒီတစ်ဖက်အတွက်ငွေကြေးအလုပ်လုပ်တဲ့ကိစ္စလေးကိုခဏလေးရပ်တန့်ထားပါမိတ်ဆွေကံကောင်းပါလေဆရာသမားကံအလုံးအလုံးကောင်းပါလေညီနဲ့ပတ်သက်ပြီးတော့တချို့လေဒီတစ်ပတ်တာကာလတစ်ခုမှာညီကိစ္စအယောင်းဝယ်ပြောဆိုရမယ့်အရာတွေအားလုံးပြပြအောင်ပြောလိုက်ပါဒီတစ်ပတ်ထဲမှာပြောလိုက်ခြင်းအားအတွက်တနင်္လာသားသမီးတွေညီကိစ္စအတွက်အဆင်ပြေမယ်လို့တွေ့ရပါတယ်နောက်တစ်ခုကပညာရေးနဲ့ပတ်သက်ပြီးတော့သင်ကြားလို့သူတနင်္လာသားသမီးမိတ်ဆွေများပညာရေးနဲ့ပတ်သက်တဲ့ကံအားအထူးအခွင့်အလမ်းတွေရရှိပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့အပြောင်းလဲလေးကြုံရလိမ့်မယ်အဲ့တော့အိမ်ပြောင်းအိမ်ရွှေ့တာတို့မဟုတ်အိမ်ငားကျင်တာတချို့ကကြတော့အိမ်ရောင်းကျင်တာအဲ့လိုအိမ်နဲ့ပတ်သက်တဲ့ကိစ္စရည်တွေအစဉ်ပြေမင်းအိမ်ပြောင်းရွှေ့လေးကောင်းနေနောက်အလုပ်နဲ့ပတ်သက်ပြီးတော့အပြောင်းရွှေ့လေးတွေလည်းကောင်းနေမိမိအနေနဲ့ဥပမာကိုကလေအခုအချိန်မှာအယောင်းဝယ်ကဒီပစ္စည်းတစ်ခုရောင်းနေတယ်နောက်ထပ်အယောင်းဝယ်တစ်ခုထက်ချဲ့ကျင်တယ်ထက်ချဲ့လို့ရပါတယ်အစဉ်ပြေပါတယ်အောင်မြင်ပါလိမ့်မယ်အယောင်းဝယ်ကိစ္စလည်းပဲပြောင်းရွှေ့လုပ်ကံရေပိုကောင်းနေလို့တွေ့ရပါတယ်အောက်လည်ငယ်သားနဲ့ပတ်သက်တဲ့ကံကိုကြည့်တော့အမြဲတမ်းအောက်လည်ငယ်သားအတွက်ပူပန်နေရတာနောက်ပြီးတော့ကိုယ့်ရဲ့အောက်လည်ငယ်သားတပည့်လက်သားကမိမိအပေါ်မှာတော်လနာမိမိကိုမခံပေါ့နော်မခံမရနိုင်အောင်ပြောဆိုတာမိမိကိုပွဲရမှာအပုတ်ချတာဒါမျိုးလေးတွေခံရတဲ့တည်းအဲ့အတွက်ကြောင့်အောက်နိုင်ငယ်သားသားမိရင်ပတ်သက်ပြီးတော့ဂရုစိုက်ပေးပါတနင်္လာသားသမီးအတွက်ရန်အနေုံကြည့်ရတဲ့အခါမှာအတိုက်ခိုက်လေးတွေလည်းရှိတယ်ရန်လည်းရှိတယ်အဲ့တော့ရန်ရှိတယ်ဆိုတာကမိမိနဲ့အရင်အရင်တုန်းကမခေါ်မပြောတဲ့သူတွေနောက်စကားညှားထားတဲ့သူတွေအဲ့ဒီလိုရန်စားရှိထားတဲ့သူတွေကမိမိကိုရန်ညှိုးတာရန်လိုတာပြဿနာရှာတာနောက်ဆောင်းငန်းပြီးတော့ပြောဆိုတာဒါလေးတွေခံရတတ်ပါတယ်အဲ့ဒီတွေကယူဆိုင်ပါမိမိဘက်ကလည်းပဲပြဿနာကိုအေးစီရန်ညှိုးငိမ့်စီဆိုတဲ့တက်ကိုယူပြီးတော့မှဘာမှမတုံ့ပြန်မဲနဲ့ဒီတိုင်းငြိမ်ဒီလိုက်တယ်ဆိုရင်ကိုယ့်အတွက်ပို့ပြီးတော့ကံကောင်းပါလိမ့်မယ်ဒီနေ့လာသားသမီးရဲ့အခြေအကောင်ကြည့်ရခါမှာအကြီးကဲတွေကြောင့်ဒီအခြေအေးမှာအဆင်မပြေမှုတွေကြုံရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကကြတော့ဟုတ်မိမိရဲ့ဒီအိမ်တော်ဘက်ရဲ့အလုပ်ကိန်းတွေနဲ့ပတ်သက်ပြီးတော့ခွန်လန်းကောင်းတွေတွေ့ရမယ်အိမ်တော်ကြီးအေးချမ်းသာရမယ်လို့တွေ့ရပါတယ်။ကျောင်းဝိုင်းနဲ့ပတ်သက်ပြီးတော့တနင်္လာသားသမီးမိတ်ဆွေများဂရုစိုက်ပါဖြစ်တတ်တဲ့ယောဂါကအာယုံကြောအရန်အားနေပြီးတော့ခဏခဏဆုတ်တလို့ခေါင်းကိုက်တတ်ပါတယ်ဒါလေးကိုသတိထားပေးပါ။ငြိမ်းချမ်းမှုကြီးလိုက်တဲ့အခါမှာမိမိအနေနဲ့တစ်ခုပြီးတစ်ခုဆုတ်တလို့ပူပန်မှုလေးတွေမငြိမ်းချမ်းမှုလေးတွေတောင်းလျှောက်ကြုံတွေ့နေရပါလိမ့်မယ်။ဒါကြောင့်မို့လို့ဒီအချိန်မှာမိမိဘက်ကဘာသာရေးအတိတ်တန်တွေကိုများစွာလုပ်ကိုင်ပါလို့အကြံပြုချင်ပါသေး။ကံနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာဒီလိုကာလအတွက်
တနင်္လာသာသမီမိတ်ဆွေတွေဟာရှစ်တလုံးကိုထီထူးကန်ဆယ်မယ်ဆိုရင်ထီကန်အားကောင်းပါမယ်နောက်တစ်ခုကကြတော့ဒီတစ်ပတ်တာကာလမှာကန်နဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြတဲ့မိတ်ဆွေများကန်ရဲ့အခွင့်အလမ်းကောင်းထောက်ပံ့ကောင်းတွေကိုရရှိမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အလွန်အလွန်ကိုလက်ရှင်လာပါလိမ့်မယ်အဲ့တော့ဖြတ်ခနဲ့ပေါ်ဆက်ခနဲ့လို့ဆိုတဲ့အတွေးခေါ်လေးတွေကိုတောက်လျှောက်ထည့်ထားမယ်ဆိုရင်မိမိအနေနဲ့အဆင်ပြေပါလိမ့်မယ်စဉ်းစားပြီးတွေးတောနေတဲ့ကြံစည်နေတယ်ဆိုလို့ချင်တော့နှောင့်နှေးသွားပါလိမ့်မယ်ပူပန်စရာပါလိရှိလေဆိုတော့ကျူတီထူးထူးရဲ့လူဆိုရင်စရာပူပန်စရာတောက်တာစရာတော့မတွေ့ရပါဘူးသို့တော့ဖြည်းဖြည်းနဲ့မှန်မှန်ကန်ကန်လေးလုပ်သွားမယ်ဆိုရင်တနင်္လာသားသမီးတွေအမှားယွင်းနေပြီးတော့လုံဆောင်ချက်ကလေးတွေကောင်းမယ်လို့တွေ့ရပါတယ်တနင်္လာသားသမီးတွေဆံမရရလေးပြီးချင်ပါတယ်တပတ်တာပြုလုံဆောင်ရမယ်ရရလေးကတော့မိမိနေငါဖရားမှာပန်းသက်စီလူပေးပါပန်းသက်စီဆိုတဲ့နေရာမှာကိုကအိုးစပယ်ပန်းတေးတေးလေးထူနိုင်နေဆိုရင်စပယ်ပန်းတေးတေးလေးပေါ့နော်ဟိုကျေတရာပန်းလေးထူနိုင်နေဆိုရင်ကျေတရာပန်းလေးတင်းလာသားသမီးမိတ်ဆွေမိသူမဆိုအိမ်ဖျားမှာသို့မဟုတ်ကုမ္ပဏီရုံးကန်းမှာသို့မဟုတ်ဆိုင်ကန်းတွေမှာပန်းသက်စိတ်ထူပေးခြင်းဖြင့်တပတ်တာကာလတစ်ခုမှာဘာပဲကိစ္စပဲရှိရှိအလွန်အလွန်အဆင်ပြေအောင်မြင်မယ်လို့တွေ့ရပါတယ်ရှင်368ရှိရမင်္ဂလာပါရှင်ကျေးဇူးတင်ပါတယ်အခုလိုကြည့်ရှုအားပေးတဲ့အတွက်ကြောင့်အင်္ဂါသားသမီးမိတ်ဆွေများအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အလုတ်ကိုင်းမှာအထင်းကုန်လေးတွေရှိနေတာအလုတ်နဲ့ပတ်သက်ပြီးလောကကိုင်းကခက်ခဲနေတာစည်ရင်းစည်ရကိုင်းတွေပြီးလောရတဲ့သူတွေဆိုရင်ပို့ပြီးတော့ပြဿနာလေးတွေရှိပါတယ်ဒါကြောင့်စည်ရင်းစည်ရနဲ့ပတ်သက်ပြီးတော့ဒီချာကိုင်းတွေပြီးပါအမှားယွင်းတွေဖြစ်တတ်ပါတယ်ဒါလေးသတိထားပါနောက်တစ်ခုကအင်္ဂါသားသမီးပိတ်ဆွေများတချို့ဆိုရင်အလုတ်မရသေးဘူးအလုတ်လိုချင်တဲ့သူတွေဒီတစ်ပတ်တာကာလတစ်ခုမှာအကြီးကဲနဲ့တွေ့ရှိပြီးတော့ဓာတ်ရိုက်တွေ့ရပြီဆိုတော့ねအလုတ်ကိုင်းအဆင်ပြေမယ်အောင်မြင်မယ်လို့တွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့လောလောဆယ်ရှိနေတာလေးတွေထွက်နေတတ်ပါတယ်စုဆောင်းထားတာလေးတွေလည်းထုတ်သုံးနေရပါတယ်လက်ရှိခဏတာမှာတော့လက်လာပါတွေပိတ်နေတယ်လို့တွေ့ရပါတယ်မိတ်ဆွေကတော့အတိုက်ခံတွေနဲ့မိတ်ဆွေနဲ့ပတ်သက်ပြီးတော့ရံများခြင်းစကားများခြင်းအတိုက်ခံဖြစ်ခြင်းအဲ့ဒါလေးတွေတွေ့ရပါတယ်ဒါကြောင့်မိမိဘက်ကစကားနည်းနည်းပြောပြီးတော့အလုပ်များများလုပ်စီခြင်းပါတယ်အိမ်ကိစ္စနဲ့ပတ်သက်ပြီးတော့အများနဲ့ပူပန်နေရတယ်ခေါင်းတွေရှုပ်ထွေးနေရတယ်အိမ်နဲ့ပတ်သက်တဲ့တာဝန်တွေအများဆုံးပြနေတယ်အိမ်ပေါ်မှာကိုလုပ်ပေးခြင်းတဲ့အရာတွေရှိတယ်မလုပ်ပေးနိုင်သေးဘူးအဲ့ဒီအတွက်နဲ့လည်းစိတ်နှောက်ယှက်ပြရတယ်တချို့ကအိမ်ရောင်းဝယ်လုပ်ချင်တယ်ဒါမဲ့ရောင်းဝယ်မထွက်သေးဘူးတိလွဲလေးတွေဖြစ်နေတတ်တယ်တချို့ကြတော့အိမ်ငားကျင်တာကိုကအဆောင်ငားကျင်တာကိုကပိုင်ရှင်အဲ့မှာအငားမလာသေးတဲ့အတွက်ကြောင့်မလို့ကိုကခက်ခဲနေတယ်နောက်တစ်ခါကိုကပဲအဆောင်လိုက်ရှာနေတယ်အဲ့လိုလူတွေအတွက်လည်းခက်ခဲနေတယ်လို့တွေ့ရပါတယ်အောင်းငယ်သားသားသမီးတွေနဲ့ပတ်သက်ပြီးတော့အကူကြီးကောင်းထောက်ပံ့ကောင်းလေးတွေရရှိပါလိမ့်မယ်နောက်တစ်ခုကအင်္ဂါသားသမီးမိတ်ဆွေတွေဒီတစ်ပတ်တာကာလတစ်ခုကိုကြည့်လိုက်တဲ့အခါမှာကိုမမျော်နှင့်ထားတဲ့ကိုရဲ့ရက်ဝေးမှာရောက်နေတဲ့ဆွေမျိုးဒါမဲ့ကိုတည်းငယ်တဲ့သူပြောတာနော်ကိုတည်းကြီးတဲ့သူပြောတာမဟုတ်ကိုတည်းငယ်တဲ့သူတွေရဲ့အကူအညီကောင်းငွေကြေးထောက်ပံ့ကောင်းအဲ့ဒါမျိုးလေးတွေအဆက်အသွယ်ကောင်းဒါမျိုးလေးတွေရဖို့ရှိပါတယ်အဆင်ပြေပါလိမ့်မယ်ရန်အနေနဲ့တော့ဟောမှာရှိပါဘူးအင်္ဂါသားသမီးမိတ်ဆွေများအိမ်တော်ကြီးအခြေအနေနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာအိမ်တော်ကြီးအနေနဲ့ဆိုရင်မိမိအိမ်တော်ဘက်အပေါ်မှာမိမိကအတန်တရားဝင်တာမိမိအိမ်တော်ဘက်ပေါ်မှာမိမိကအထင်မြင်လွဲမှားတာဒါမျိုးလေးတွေကျင်းဝတ်တတ်ပါတယ်ကိစ္စအကြောင်းအရာတစ်ခုကိုတည်တည်ချာချာဂါဂါနာနာမသိဘဲနဲ့မိမိအိမ်တော်ဘက်အပေါ်မှာအထင်လွဲမှားမှုကိုဖယ်ရှားလိုက်ပါတန်တရားမိမိကိုစိတ်ဒုက္ခတွေပြီးပါလိမ့်မယ်အခြေအနေနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့အဆက်အသွယ်လေးခဏပြတ်တောက်သွားတာသို့တော့ကိုယ်ဆက်အသွယ်ပြတ်တောက်သွားတဲ့အခါကချစ်သူအပေါ်မှာတန်တရားဝင်တာသူ့မှာနောက်တစ်ယောက်ရှိနေပြီလားဆိုတဲ့အတွေးလေးတွေရှိနေတယ်အဲ့ဒါလေးတွေကိုဖယ်ရှားလိုက်ပါကျမကြီးနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအင်္ဂါသားသမီးမိတ်ဆွေတွေကျမကြီးညံ့နေပါတယ်ဒီအချိန်မှာအဓိကတော့အကျိုးတွေအစ်စ်အတေမြင့်တွေကြိုက်တာခဲတာနာလာကျင်တာလေးတွေဖြစ်တတ်တယ်အဓိကတော့အဲ့ဒါလေးဟာအေးအေးပတ်တာဒါလေးကိုသတိထားပေးပါနော်ရည်ရမှုကြည့်တဲ့အခါမှာဒီတစ်ပတ်တာကာလမှာအင်္ဂါသားသမီးတွေသည်မိမိအနေနဲ့ဘလောက်ပဲလက်ရှိအနေထားမှာစိတ်ရှုပ်ထွေးစရာ၊ခေါင်းရှုပ်ထွေးစရာ၊မိုးကျက်စရာတွေရှိနေပေမဲ့ကိုယ့်စီကိုအေးချမ်းခြင်းတွေ၊ရေးချမ်းခြင်းတွေ၊အကူအညီကောင်းလေးတွေဒါမျိုးလေးတွေရမယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးကြည့်တဲ့အခါမှာအင်္ဂါသားသမီးမိတ်ဆွေများဒီတစ်ပတ်တာမှာ၆တလုံးကိုအပိုင်ခံပြီးတော့ထီထိုးကန်ဆန်းမယ်ဆိုရင်ထီကန်အားကောင်းနေမှာပဲဖြစ်ပါတယ်။နောက်တစ်ခုကကြတော့မိမိအနေနဲ့ကံနဲ့ပတ်သက်ပြီးတော့ခွင့်လန်းတွေလုပ်ကြတဲ့သူတွေဆိုရင်ကံနဲ့ပတ်သက်ပြီးအလွန်ကိုပွင့်လန်းလာလိမ့်မယ်။ကံအရန်ကောင်းနေတဲ့တပတ်တာလို့တွေ့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစဲတဲတဲရရှိမယ်။ဒါအပြင်အလှူတန်းလေးလုပ်ရလိမ့်မယ်လို့တွေ့ရတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာထွေထူးထူးဘာမှမရှိပါဘူး။မိမိအနေနဲ့ကောင်းသောပြောင်းလဲခြင်းတွေနောက်ပြီးတော့ကောင်းသောအကြောင်းအရာတွေကောင်းသောအတိတ်ကောင်းတဲ့မိကောင်းတွေဒါလေးတွေရရှိစီမယ်လို့တွေ့ရပါတယ်။အင်္ဂါသားသမီးမိတ်ဆွေများတပတ်တာပါဆရာမကကံရဲ့အထောက်ပံ့ဖြစ်စေတဲ့ယရိယာကောင်းလေးကိုပြခြင်းပါလေ။ပြုလို့ဆောင်ရမယ့်ယရိယာကတော့ဘယ်သူ့ကိုပဲဖြစ်ဖြစ်အောက်လက်ငယ်သားပဲဖြစ်ဖြစ်သားသမီးပဲဖြစ်ဖြစ်ပေါ့နော်။နောက်တစ်ခုကကြတော့ကိုနဲ့အမျိုးတော်သည်ဖြစ်စေမတော်သည်ဖြစ်စေမိတ်ဆွေကလေးတွေကိုအဓိကထားတာကလေးတွေကိုတာကူကြိုလှူပေးပါတာကူကြိုလှူဒန်းပေးခြင်းဖြင့်တပတ်တာမှာမိမိခက်ခဲနေတဲ့အရာမှန်သမျှအဆင်ပြေအောင်မြင်မယ်လို့တွေ့ရပါတယ်ရှင်။အသားမထွက်တော့ရေချက်ကျေးဇူးတင်ပါတယ်အခုဗုဒ္ဓဟူးသားသမီးတွေအတွက်ဆရာမဟောပေးပါမယ်ဗုဒ္ဓဟူးသားသမီးမိတ်ဆွေများလက်ရှိအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့ချစ်သူခင်သူတွေပေါ့မယ်အလုတ်ထဲမှာလည်းပဲလူရှိသူခင်ပေါ့ပြီးတော့
ဒီအလုံးနဲ့ပတ်သက်ပြီးတော့ဘာကိစ္စပဲကိုအထက်လူကြီးကကိုတာဝန်ပေးပြီးကိုကလည်းတက်တက်ကြွကြွနဲ့လုပ်ကိုင်နေနေပြီ။ရောင်းဝယ်လုပ်ကိုင်နေသူတွေဆိုရင်ရောင်းပန်းဝယ်ပန်းတွေပွန်လန်းလာပါလိမ့်မယ်။နောက်အလုပ်လုပ်ခြင်းနဲ့မိတ်ဆွေများဘုဒ္ဓဟူသားသမီးများဒီတစ်ပတ်တာကာလမှာအလုံးနဲ့ပတ်သက်တဲ့ဟိုအလုပ်ကနေပြီးတော့ကောင်းသောသတင်းကောင်းသောနိမိတ်ဒါမျိုးလေးတွေကြားရပါလိမ့်မယ်။ဘုရားသခင်မိတ်ဆွေတွေဒီတပတ်တာမှာဥစ္စာပစ္စည်းတွေဝင်လာဖို့ရှိတယ်။အရင်အရင်ကထွက်ထားတဲ့ပစ္စည်းတွေရှိတယ်ဆိုရင်လည်းပြန်ဝင်လာမယ်။နောက်ထပ်အစ်စ်အစန်းတွေလည်းထပ်ပြီးတော့ဝင်လာဖို့တွေ့ရပါတယ်။မိတ်ဆွေဆရာသမားကအလွန်အလွန်ကောင်းပါတယ်။မိတ်ဆွေတွေဆရာသမားတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရရှိပါလိမ့်မယ်။ဒါအပြင်မိတ်သစ်ဆွေသစ်တွေလည်းထပ်ရောက်ဖို့တွေ့ရပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှခေါင်းရှိဝမယ်၊စိတ်ရှိဝမယ်၊ပူပန်ရမယ်။အိမ်ရဲ့အကြီးအကဲကမိမိအပေါ်မှာညှို့ညင်တာ၊အပြစ်တင်တာဒါမျိုးလေးတွေခံရတတ်ပါတယ်။အောင်လေသာသမီးတွေကနေပြီးကျမကြီးမကောင်းတဲ့သတင်းတွေကြားရတတ်ပါတယ်။အဲ့တော့မိမိအနေနဲ့ကျမကြီးမကောင်းတဲ့သတင်းတွေကြားရပြီဆိုတာနဲ့ဇီဝတ္တစာလေးလူတန်းပေးပါ။ရန်အနေနဲ့လုံးဝမတွေ့ရပါဘူး။ဘုဒ္ဓသာသမီးတွေအလွန်ကောင်းနေပါတယ်။အချီးတဲ့ပတ်သက်မိမိချစ်သူနဲ့အဆက်အသွယ်တွေပြတ်တောက်သွားပြီးတော့ရန်များစကားများပြဿနာတွေတက်တဲ့အထိလမ်းခွဲရတဲ့ဒီဖြစ်တတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေတွေဘုဒ္ဓသာသမီးတွေကြတော့မိမိအနေနဲ့အလုတ်တဲ့အကင်တစ်တွေပေါ်လာပြီးတော့အိမ်တော်ကြီးအေးချမ်းသာရမယ်လို့တွေ့ရပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ဘုဒ္ဓဟူသားသမီးတွေဒီတပတ်တာကာလမှာတရှောင်ရှောင်နဲ့ဖြစ်တပါတယ်မိမိကိုယ်တိုင်လည်းစိတ်ဥစည်းကန်းနေပြရတဲ့တခုပြီးတခုဖြစ်တတ်တယ်အဲ့ဒါလေးကိုယူဆိုင်ပေးပါငြိမ်းချမ်းမှုအေးချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်အထူးသဖြင့်အမျိုးသမီးအကြီးအကဲတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရရှိမယ်လို့တွေ့ရပါတယ်ကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းနေပါတယ်ဘုဒ္ဓဟူသားသမီးမိတ်ဆွေများဒီတပတ်တာကာလမှာထီကံအားလည်းအရင်ကောင်းနေတယ်ထီတိုးကံစမ်းမယ်ဆိုရင်ကိုယ်တလုံးအောင်ပိုင်ကံပြီးတော့ထီတိုးကံစမ်းပေးပါထီကံအားကောင်းပါတယ်လက်နာပါအလုံးအင်မတန်ပွန်လန်းလာပြီးတော့အလှူရည်ဆက်လက်နဲ့မကွာဆိုသလိုပဲအလှူတန်းတွေကိုများစွာလှုပ်ရပါလိမ့်မယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာကိုမှမရှိပါဘူး။ဒီတစ်ပတ်တာကာလတစ်ခုမှာဗုဒ္ဓဟူသားသမီးကံအကောင်းဆုံးဖြစ်နေပါတယ်။အဲ့တော့ဘာပဲဖြစ်ဖြစ်မပြီးတော့ကရင်ရှိလိုအပ်တဲ့အချိန်တိုင်းမှာမိမိအနေနဲ့အရေးပေါ်ပြုလုပ်ဆောင်ရမယ့်ရည်ရည်လေးကိုဆရာမပေးချင်ပါတယ်။အရေးပေါ်ပြုလုပ်ရမယ့်ရည်ရည်လေးကတော့အိမ်ပြားမှာနွားနို့သုံးခွက်ထူထမ်းခြင်းဖြင့်လူဝင်စန္ဒတွေပြည့်စုံစေမယ်လို့တွေ့ရပါတယ်ရှင်။ဗုဒ္ဓဟူသားသမီးရန်ကောင်းတယ်နော်ဒီတစ်ပတ်တာကာလမှာကျောင်းသားပရိသတ်သမီးတွေအဟောပြောပေးမှာပဲဖြစ်ပါတယ်။ကျောင်းသားပရိသတ်သမီးတွေလက်ရှိအလုပ်ကိန်းတွေပတ်သက်ပြီးတော့တို့လိုတန်းလန်းနေမပြီးပြတ်တာလေးတွေဖြစ်နေတယ်။အဲ့ဒါလေးတွေကိုပြီးပြအောင်ဆောင်ရွက်လိုက်မယ်ဆိုရင်ကို့အတွက်ကံကောင်းခြင်းတွေရရှိပါမယ်။အယောင်းဝယ်နဲ့ပတ်သက်ပြီးတော့မိမိအနေနဲ့အယောင်းဝယ်လေးတွေနှီးနေတာသို့တော်လည်းပဲကို့ရဲ့ဒီကြိုးစားမှုကို့ရဲ့စိတ်ရှည်မှုကို့ရဲ့တည်ခံမှုကြောင့်မလို့အယောင်းဝယ်တွေတိုးလာမယ်လို့တွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့စီးဆဲဥစ္စာရွှေငွေရတနာလေးတိုးပွားမယ်လို့တွေ့ရပါတယ်။မိတ်ဆွေဆရာသမားတွေနဲ့ပတ်သက်ပြီးတော့ကိုနဲ့မိတ်ဆွေဆရာသမားရဲ့အကူအညီကိုကလိုနေတယ်။ဒါပေမဲ့အဲ့ဒီမိတ်ဆွေဆရာသမားနဲ့ကိုနဲ့အခြေဆက်ကလေးတွေပြက်နေတယ်။ဒါမျိုးလေးကြုံရတတ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အင်မတန်မှစိတ်ရှုပ်ထွေးရမယ်၊ခေါင်းရှုပ်ထွေးရမယ်။ဂျာတာပိသားသမီးမိတ်ဆွေများအိမ်ရဲ့တာဝန်လေးအများကြီးပြီးတတ်ပါတယ်။နောက်တစ်ခုကကြတော့အိမ်အယောင်းဝယ်လုပ်ကြတဲ့မိတ်ဆွေဂျာတာပိသားသမီးများအိမ်နဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလမှာလုံးဝအယောင်းဝယ်မလုပ်ပါနဲ့အောင်မိမိရောင်းလိုက်ပြီဆိုရင်ဒီတစ်ပတ်မှာဈေးကောင်းမရဘဲနဲ့ဒီတစ်ပတ်တာကာလတစ်ခုကျော်လွန်သွားပြီဆိုလို့ချင်းဈေးကောင်းလေးရမယ်လို့တွေ့ရပါတယ်။အောင်လငယ်သားသားသမီးတွေကျမကြီးညံ့လို့စိုးရိမ်ပူပန်ရတဲ့အနေအထားမျိုးလေးဖြစ်တဲ့တည်းဒီဥစိုက်ပါဒါမိသားစုအတွင်းထဲမှာနောက်တစ်ခုကကြတော့မိမိအနေနဲ့ငွေကြေးကိစ္စလုပ်ထားတဲ့ဟာရှိတယ်ဆိုလို့ချင်းအဲ့ဒီငွေကြေးအလုပ်ကိစ္စလေးဟာမလို့အဖေစကားပြောရမယ်ရံများရမယ်ပြဿနာဖြစ်မယ်အဲ့ဒါမျိုးလေးကြုံရတတ်ပါတယ်ဒီဥစိုက်ပေးပါနော်ရံအနေနဲ့အတိုက်ခိုက်နဲ့ပတ်သက်ပြီးတော့လုံးဝမတွေ့ရပါဘူးကျသာမိသားသမီးတွေရံအနေနဲ့ကင်းရှင်းပါတယ်အေးချမ်းနေပါတယ်စိတ်ချမ်းသာပါမယ်အခြေအနေနဲ့ပတ်သက်ပြီးတော့ကျသာမိသားသမီးတွေချစ်သူအစ်တေရတဲ့ပါတယ်လက်ရှိချစ်နေဟိုကိုနဲ့တွဲနေတဲ့ချစ်သူရှိတယ်ဆိုရင်လည်းပဲအချီးအီးမှာတာယာနေမယ်ဖြောင်းပြူးနေမယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အကြီးအကဲတွေအတွက်တာဝန်ပြတဲ့သွန်းလို့နေမယားနေရောက်ဟိုအေးချမ်းမှုဆိုတာမရှိသေးပဲနဲ့ညာများနေရမယ်အဓိကတော့ငွေကိုအဓိကထားပြီးရှာပေးနေရလိမ့်မယ်နော်ကျမကြီးနဲ့ပတ်သက်ပြီးတော့ဂယူးဆိုင်ပါအဓိကတော့ကျမကြီးနဲ့ပတ်သက်ပြီးဆိုရင်ခါနာတာနောက်ပြီးတော့ခါကြိုက်တာအဲ့ဒါလေးတွေဂယူးဆိုင်ပေးရတယ်ငြိမ်းချမ်းမှုကြီးတဲ့အခါမှာမိမိအနေနဲ့အေးချမ်းခြင်းငြိမ်းချမ်းခြင်းတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။ဂျာတာမီသားသမီးမိတ်ဆွေများကိုကမျော်လင့်တောင်းတနေတဲ့အရာတခုဒီတစ်ပတ်တာကာလတခုမှာပြည့်စုံစေမယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ခွန်လန်းကောင်းလေးတွေရရှိမယ်။သို့တော့ထီကံနဲ့ပတ်သက်ပြီးဆိုလို့ချင်တော့မိမိအနေနဲ့သုံးတလုံးကိုပိုင်ကန်ပြီးတော့ထီတို့ကံစမ်းပါ။ဒါပေမဲ့ကံအားကောင်းနေရဆိုပေမဲ့တင့်တင့်မျှတရုံပဲကောင်းပါတယ်။အလွန်အင်မတန်ကောင်းတဲ့ထဲမှာမပါဘူး။ဒါကြောင့်မို့လို့ကံနဲ့ပတ်သက်ပြီးတော့ထိမ့်ထိမ့်သိမ့်သိမ့်နဲ့ဖြည်းဖြည်းနဲ့မှန်မှန်လေးလှုပ်ဆောင်သွားပါ။ဒါဆိုရင်တော့ကံရဲ့အခွန်လန်းကောင်းလေးတွေပုံမှန်ရရှိလာမှာပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့အထွက်တွေအရင်ကျန်းနေတယ်အဝင်အားနည်းနေတယ်လို့တွေ့ရတယ်။ပူပန်စရာနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာထူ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 ပူပန်စရာဘာမှမတွေ့ရဘူး။ဂျာတာပိသားသမီးမိတ်ဆွေတွေကိုယ်စကားကိုယ်နှုတ်ကနေပြောလိုက်တာနဲ့ကိုယ်စိတ်ကအာရုံခံလိုက်တာနဲ့ဒီတစ်ပတ်တာကာလမှာဖြစ်ပေနောက်ပြီးတော့အကြောင်းအရာတစ်ခုဆိုလို့ချင်းလည်းပဲကိုယ်ထင်လိုက်တဲ့ဥစ္စာနဲ့ကွက်တီပဲဖြစ်နေတဲ့အရာမျိုးလေးတွေပေါ်လာတတ်ပါတယ်။အဓိကတော့စိတ်ခွန်အားပေါ့နော်။အဓိကစိတ်ခွန်အားတွေတက်နေတယ်စိတ်ဆွမ်းအားလေးတွေတက်နေတယ်လို့တွေ့ရပါတယ်။အဲ့တော့ဂျာတာပိသားသမီးမိတ်ဆွေတွေကိုဆရာမရေရအောင်အကောင်းဆုံးလေးပေးချင်ပါတယ်။
တပတ်တာမှာပြုလုပ်ဆောင်ရမယ့်ယန္တရားလေးရှိပါတယ်။အိမ်ဖျားမှာလိမ်မော်သည့်ကိုလုံးနေ့စဉ်ပုံမှန်စွန့်လွှတ်ကပ်ပါ။ဒါဆိုရင်တော့ကိုယ့်ရဲ့ခက်ခဲနေတဲ့အရာမှတမျှပြေလည်သွားမယ်လို့တွေးရပါတယ်ရှင်။ကျေးဇူးတင်ပါတယ်ဆရာမကိုဒီကောင်းကျမ်းပါပါစေတဲ့တပည့်ကောင်းပိုင်ရှင်လေးမင်္ဂလာပါရှင့်မမမြင့်ဦးကောင်းပိုင်ရှင်မင်္ဂလာပါရှင့်ဒေါ်သန္တန်တီကောင်းပိုင်ရှင်အန်တီမင်္ဂလာပါရှင့်393ရောက်မင်္ဂလာပါရှင့်လိုင်းလေးကောင်းပြီလို့ကျေးဇူးတင်ပါတယ်လိုင်းကောင်းတော့ဆရာမကိုပုံမြင်ရတာပေါ့နော်400မင်္ဂလာပါရှင့်တောက်ကြသားသမီးမိတ်ဆွေတွေအလုတ်ကင်နဲ့ပတ်သက်ပြီးတော့ဒီတစ်ပတ်တာမှာကို့အနေနဲ့လုပ်ငန်းတွေစတင်ပေးလို့ရည်ရွယ်ထားတဲ့မိတ်ဆွေများလုပ်ငန်းတွေကိုစတင်လို့ရပါပြီ။ဒီတစ်ပတ်တာကာလမှာတောက်ချသားသမီးမိတ်ဆွေတွေအလုတ်ကင်အပြင်အင်မတန်မှကောင်းနေပါတယ်။ရောင်းဝယ်နဲ့ပတ်သက်ရင်လည်းရောင်းမန်းဝယ်ပန်းတွေပွင့်လန်းပြီလို့တွေ့ရပါတယ်။ဥစ္စာပစ္စည်းနဲ့ပတ်သက်ရင်လည်းမိမိမျှော်မှန်းထားတဲ့အရာလေးတွေဝင်လာမယ်လို့တွေ့ရတယ်။နောက်မိမိရည်ရွယ်ထားတဲ့ကိစ္စရက်ကလေးတွေဝေးကြီးကိစ္စပဲဖြစ်ဖြစ်တန်ဖိုးကြီးတဲ့ပစ္စည်းနဲ့ဘယ်အကြောင်းအရာပဲဖြစ်ဖြစ်အဆင်ပြေအောင်မြင်မယ်လို့တွေ့ရပါတယ်။မိတ်ဆွေကအင်မတန်ကောင်းပါလေမိတ်ဆွေဆရာသမားကောင်းတွေရဲ့ထောက်ပံ့ကောင်းအကူအညီကောင်းတွေကိုရရှိပါလိမ့်မယ်။တချို့ဆိုရင်မြေရောင်းဝယ်လုပ်ကိုင်နေတဲ့မိတ်ဆွေများဒီတစ်ပတ်တာမှာတောက်ကြသားသမီးတွေမြေနဲ့ပတ်သက်ပြီးတော့အရောင်းဝယ်တက်အောင်ရောင်းလိုက်ပါ။တေချာဘောက်ကိုအဆင်ပြေအောင်မြင်မယ်လို့တွေ့ရပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့စိတ်ကူးရည်ရွယ်ထားပြီးတော့ပုံဖော်ဖို့အစီအစဉ်နေတဲ့မိတ်ဆွေများပညာရေးနဲ့ပတ်သက်ပြီးတော့လည်းကံအားကောင်းနေပါလိမ့်မယ်။အေးရဲ့အကူအညီကောင်းအေးရဲ့အထောက်ပံ့ကောင်းလေးတွေရရှိမှာပဲဖြစ်ပါတယ်။တချို့ဆိုရင်ရဝဲမှာရောက်နေပြီးတော့အိမ်နဲ့အဆက်အသွယ်မရကြဘူး။အိမ်နဲ့အဆက်အသွယ်ရရှိပြီးတော့အေးရဲ့ကောင်းသောတည်ငောင်းလေးတွေကိုကြားရမယ်လို့လည်းတွေ့ရပါတယ်။အောက်လည်းငယ်သားသားသမီးတွေအတွက်တော့အနည်းငယ်ပူပန်အားလေးပဲ။ဒါပေမဲ့ဆူဆူဝါမဟုတ်ပါဘူး။ရန်အနေနဲ့နှောက်ရက်အတိုက်ခက်ကလေးတွေရှိနေတယ်ခရုဆိုင်ပေးပါ။မိမိအနေနဲ့စီးပွားတက်ရင်လူခိုက်တယ်ဆိုတဲ့အတိုင်းလေးပဲ။ကိုယ်လုံးကပြအရာရာအလုံးဟာအဆင်ပြေနေတယ်သို့တော်ကိုယ်ကိုမနာလိုနေတယ်ကိုယ်ကိုရန်လိုနေတယ်ဆိုတဲ့အကြောင်းအရာလေးတွေရှိနေတယ်ကိုယ်ကိုထိခိုက်နေတယ်ကိုယ်ကိုထိခိုက်နေတယ်ဆိုတာလူရဲ့ခန္ဓာကိုယ်မထိခိုက်ပေမဲ့ကိုယ့်ရဲ့ဘုံသိက္ခာကိုထိခိုက်တတ်တယ်အဲ့ဒါလေးကိုပြန်ယူဆိုင်ပေးပါနော်တောက်ချသားသမီးရဲ့အခြေအကံအရန်ကောင်းနေပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့လည်းပဲအိမ်တော်ကြီးမှာကောင်းသောပြောင်းလဲခြင်းတွေပြောင်းလဲလာပါလိမ့်မယ်အရင်အရင်ကအိမ်တော်ကြီးတကြက်ကြက်ဖြစ်နေတယ်ဆိုရင်ဒီတစ်ပတ်တာကာလလေးတစ်ခုမှာအိမ်တော်ကြီးအဆင်ပြေပြီးတော့တာယာဖြောင်းလို့နေမယ်နောက်ဝေးကြီးကိစ္စလေးတွေလည်းပဲလက်ရွှင်နေမယ်လို့တွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဂရုစိုက်ပေးပါအဓိကတော့တောက်ကြသားသမီးမိတ်ဆွေတွေဟာကျမကြီးနဲ့ပတ်သက်ပြီးဆိုလို့ချင်းမိမိကဟိုတခုခုရုတ်တရက်ဖြစ်နေတဲ့အန္တရာယ်လေးတွေသတိထားပေးပါရုတ်တရက်ဆိုတာကဥမာရေချိုးကန်းကိုဝင်နေခြေချော်လဲတယ်ဥမာတန့်စင်ကန်းကိုဝင်နေခြေထောက်ခွင်နေနောက်ပြီးတော့အဲ့အထိုင်အထလေးမှာအကျုံးညက်တယ်နောက်ကြွတ်တက်တယ်အဲ့လိုမျိုးတွေဖြစ်တတ်တယ်ဒါလေးကိုဂရုစိုက်ပေးပါနော်ငြိမ်းချမ်းခြင်းအေးချမ်းခြင်းတွေကိုမိမိစီကိုရောက်ရှိလာမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့လည်းပဲကံရဲ့အခွင့်အလမ်းကောင်းတွေရရှိပါမယ်။တောက်ချင်အားသားသမီးမိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုမှာနှစ်တလုံးအောင်ပိုင်ကန်ပြီးတော့ထီထူးကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းပြပါပဲဖြစ်ပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့တောက်လျှောက်ကတော့လက်လာပါပွင့်လန်းမယ်။သို့တော့ဖအားလည်းအရင်ကျန်းနေမယ်လို့တွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာဘာတွေရှိလဲဆိုတော့တောက်ချင်အားသားသမီးမိတ်ဆွေတွေဟာကိုယ်မိသားစုရေးရာကိစ္စကိုယ်ကိစ္စလုံးဝမပူပါပဲနဲ့ကိုယ်ခင်မင်းရင်းနှီးရတဲ့ကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းတွေရဲ့ကိစ္စရက်တွေပြီးတော့လိုက်လံပြီးတော့ပူပန်ပြီးတော့ဆောင်ရွက်ပေးနေရမှာပဲဖြစ်ပါတယ်။တောက်ချသားသမီးမိတ်ဆွေတွေအတွက်ကိုရေရာကောင်းလေးပေးချင်ပါသေးတယ်။တောက်ချသားသမီးမိတ်ဆွေများဒီတစ်ပတ်တာကာလတစ်ခုမှာမျက်နှာတက်တော်ရင်ဘုရားကိုစောစောလေးလှူပေးခြင်းဖြင့်ကပ်ပေးခြင်းဖြင့်မိမိဖြစ်ချင်နေတဲ့အခက်အခဲအားလုံးကိုအဆင်ပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်။မခိုင်စပယ်ဦးမခင်စပယ်ဦးလားမခိုင်စပယ်ဦးလားမင်္ဂလာပါမေးဆရာမကိုလေကော်မတီအရှိရေးပေးပြီးတော့ကျေးဇူးတင်တဲ့အတွက်ကြောင့်ဆရာမလည်းအရင်ကျေးဇူးတင်ပါတယ်။ကလေးနာမည်ပေးမိလို့ရလားတဲ့ဟုတ်ကဲ့ရပါလိမ့်ရှင်ကလေးနာမည်ပေးမိလို့ရပါလေအဲဘိုက်ပါအဝေးနေဆိုရင်ဘိုက်ပါရေမက်ဆေ့ချာနေပြီးတော့မှအဖေနာမည်အမေနာမည်ပြီးကလေးလေးရဲ့မွေးတဲ့ကလေးပေါ့နော်နောက်တစ်ခုကကျွန်တော်ကလေးလေးရဲ့မွေးအချိန်အဲနောက်တစ်ခုကမွေးပွားရာဇာတိပေါ့ပြီးရင်တော့ကလေးလေးကအသားညိုလားအသားဖြူလားပေါ့ပြီးမျိုးလုံးလေးဝိုင်းလားမျိုးလုံးလေးကမေးလားပြီးအရက်ရှည်လားအရက်ပူလားအဲ့ဒါလေးလည်းပဲဆံမောအပြည့်စုံလေးလေးထည့်ပြီးတော့မှတခြားအဲ့လိုမျိုးဆန်းစစ်ပြီးတော့မှဆန်းကန်အောင်ဆံမောပြီးမဲ့နာမည်မျိုးလေးဖြစ်တဲ့အတွက်ကြောင့်မလို့အဲ့လိုရပါလေစကူရာကောက်ပိုင်ရှင်မရေမင်္ဂလာပါရှင့်ကျမတို့ဥမမြင်ဘူးတာပါရှင်လည်းဟုတ်ကဲ့ပါကျေးဇူးတင်ပါတယ်စနီသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်စနီသားသမီးတွေဒီတစ်ပတ်တာကာလတစ်ခုမှာအလုပ်နဲ့ပတ်သက်ပြီးတော့လေအင်မတန်မှအလုပ်တွေမှာစိတ်ရှုပ်ထွေးနေရတာအလုပ်တွေမှာမပျော်ပိုက်တာအလုပ်တွေမှာမွန်းကျင်နေရတာအဲ့ဒါလေးတွေ့ရပါတယ်အဲ့တော့လမ်းစာလေးကပျောက်ပျောက်သွားတတ်တယ်ပေါ့နော်ကိုကတခုရည်ရွယ်ထားတယ်ဆိုရင်အခုလက်ရှိလုပ်နေတဲ့တန်းလမ်းတွေကိုလမ်းပျောက်ပျောက်သွားတတ်တာအဲ့ဒါကိုကိုကဘာဖြစ်လဲဆိုတော့ကိုရဲ့အတွေ့အော်လေးတွေကိုရဲ့စိတ်ကူးလေးတွေဟာရိုင်းနေမသွားပါနဲ့အဲ့တော့စိတ်ရှည်တည်ခံပြီးတော့မှဖြည်းဖြည်းမှန်မှန်လေးသွားလိုက်မယ်ဆိုရင်အလုပ်ကိစ္စလေးတွေအောင်မြင်မယ်လို့တွေ့ရပါတယ်ဒါစနီသားသမီးမိတ်ဆွေများ
စနေသားသမီးမိတ်ဆွေတွေဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကြိလိုက်တဲ့အခါမှာစီးစိမ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့ထွက်တက်တယ်ထွက်တက်တယ်ဆိုတော့အရင်အရင်ကနေပြီးတော့မှကိုငွေကြီးကိစ္စလေးတွေလုပ်ထားတဲ့ဥစ္စာလေးဆိုလို့ချင်းလည်းပဲအမမဒီတစ်ပတ်မှကိုဒါလေးရလိုက်တယ်ဆိုရင်အဆင်ပြေမယ်အဲ့လိုမရဘဲနဲ့ကိုစီကနေပြီးတော့မှပစ္စည်းတစ်ခုခုကိုရောင်းထုတ်လိုက်ရပြီးတော့မှအဲ့ငွေပြန်ပေါ်သွားတာမျိုးပေါ့နော်အဲ့တော့ကိုရဲ့ပစ္စည်းဥစ္စာထွက်တယ်လို့တွေ့ရတာပေါ့အဲ့ဒါလေးကိုမစိုက်ပါဘာလို့ဘယ်ယူစိုက်ခိုင်းတာလဲဆိုတော့အသုံးမလိုလို့ချင်းရင်တော့မလုပ်နဲ့တကယ်ထိတိမိမိကိုယ်တို့အသုံးလိုနေတယ်ဆိုလို့ချင်းတော့ခဏလေးထားလိုက်ပါဘာလို့ဆိုတော့တပတ်တာကာလတစ်ခုကြီးလိုက်တဲ့အခါမှာအဝင်နဲ့အထွက်ဆိုအထွက်ကိုပို့တွေ့ရတာဖြစ်တဲ့အတွက်ကြောင့်ဆရာမကတော့မထွက်စေချင်ပါဘောနော်အဲ့တော့မဖြစ်မနေထွက်ရမယ့်ကိစ္စဆိုလို့ချင်းတော့လည်းပဲမတက်နိုင်ထွက်ရမှာပေါ့နော်မိတ်ဆွေဆရာသမားကအရင်ကောင်းပါလေမိတ်ဆွေကောင်းတွေတွေ့ပါလိမ့်မယ်ဆရာသမားကောင်းတွေတွေ့ပါလိမ့်မယ်အခုကြီးထောက်ပံ့ကောင်းတွေကိုလည်းရရှိတတ်ပါလိမ့်အိမ်နဲ့ပတ်သက်ပြီးတော့အိမ်ပြင်အိမ်ဆောက်တာအိမ်ဟိုဘဝရည်ရွယ်ထားတာတချို့ဆိုအိမ်ဝယ်ချင်တာအိမ်ကိုပြောင်းရွှေ့ချင်တာအိမ်နဲ့ပတ်သက်ပြီးတော့မှအိမ်ရောင်းချင်တာအဲ့ဒီကိစ္စရတဲ့မှာတည်းမှာအလုံးစုံအဆင်ပြေတဲ့အောင်မြင်တဲ့လူတွေရတယ်အောင်လည်းငေသားသားသမီးတွေအတွက်ကိုပူပန်နေရတယ်တယောက်တစ်မျိုးစီအတွက်ကိုပူပန်ရတတ်တယ်ဥပမာကိုကမွေးထားတာမရှိဘူးဆိုရင်ကိုမွေးထားတဲ့ကဲတို့တူတွေတူမတွေတော့ကိုခေါ်ထားတဲ့ဟိုတပည့်လက်သားတွေသူတို့တွေအတွက်ကိုတယောက်ပြီးတယောက်တစ်ပေါက်ပြီးတစ်ပေါက်ကိုအဲ့လိုပူပန်နေရတယ်လို့တွေ့ရပါတယ်စနေသားသမီးမိတ်ဆွေတွေအတိုက်ခတ်အနောက်ရှက်လေးတော့ရှိပါတယ်ဒါပေမဲ့ရန်များတာတော့မတွေ့ရပါဘူးစနေသားသမီးရဲ့အခြေအကံကိုကြည့်တဲ့အခါမှာအပြိုင်ပေါ်တတ်တယ်အပြိုင်ဆိုတာကလေဥမာကိုမချစ်သူရှိနေပါလေနောက်တစ်ယောက်ကကိုကိုစိတ်ဝင်စားတာအဲ့ဒါဒီလေးခံရတတ်တယ်နောက်တချို့ကကြတော့ဥမာကိုရွေးချယ်ထားလိုက်တဲ့ဥစ္စာလမ်းမှားသွားတာဒါမျိုးလေးကျင်ဝတတ်တယ်အဲ့တော့ဒီတပတ်တာမှာအပြိုင်တွေ့ပြီဆိုလို့ချင်းမရွေးချယ်ပါနဲ့ဥခဏလေးညင်နေလိုက်ပါအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအိမ်တော်ကြီးနေအဆင်ပြေပဲအိမ်တော်ဘက်မိမိအိမ်တော်ဘက်နဲ့ခီးအတူထွက်ရတာဒါမှမဟုတ်ချင်းလည်းပဲကိုကိုတိုင်းခီးသွားတာအိမ်တော်ဘက်ကအိမ်မှာကြံနေခဲ့တာဒါမျိုးလေးလည်းတွေ့ရပါတယ်ကျမကြီးနဲ့ပတ်သက်ပြီးတော့ဂရုစိုက်ပေးပါ။ကျမကြီးကဘာတွေဖြစ်တယ်လဲဆိုတော့အဓိကတော့ခြေထောက်တွေမကောင်းတာ။ခြေထောက်တွေဓူးတွေနာတာ၊ခြေထောက်တွေကြိုက်တာ၊ခြေထောက်တွေညောင်းညာနေတာ၊အောက်ပိုင်းတွေမလှုပ်ချင်တာအဲ့ဒါမျိုးတွေခံစားရတတ်ပါတယ်။ဒါလေးဂရုစိုက်ပေးပါ။ငြိမ်းချမ်းခြင်း၊အေးချမ်းခြင်းမိမိစီကိုရောက်ရှိလာပါလိမ့်မယ်။စနေသားသမီးမိတ်ဆွေတွေဟာမိမိစီကိုအေးချမ်းမှုတွေ၊ငြိမ်းချမ်းမှုတွေနောက်ပြီးတော့ဟိုသတင်းကောင်းလေးတွေဘာလေးပဲဖြစ်ဖြစ်လမ်းစာပြန်တွေ့တာလေးတွေအဲ့ဒါလေးတွေကြားရမယ်လို့တွေ့ရတယ်။နောက်တစ်ခုကကျတော့ကံနဲ့ပတ်သက်ပြီးတော့ကံနဲ့ပတ်သက်ပြီးတော့စနေသားသမီးမိတ်ဆွေတွေအရန်ကံရောမလုပ်ပါနဲ့ဒီတစ်ပတ်တာမှာကံအားနည်းနေပါတယ်မဖြစ်မနေဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကကျတော့ဒီတစ်ပတ်တာမှာငါးတလုံးထီထိုးကံစမ်းပေးပါဒီကံအားကောင်းပါလိမ့်မယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်တာဝင်တာထွက်တာအရန်ကျန်းနေတယ်အဝင်နဲ့အထွက်ကျန်းဖြစ်နေပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိနေဆိုတော့မိမိအနေနဲ့စနေသားသမီးမိတ်ဆွေတွေဟာကိုယ့်အတွက်ပူရတာမဟုတ်ဘဲနဲ့အောင်လင်ငယ်သားအတွက်ပူပန်ရမယ်။နောက်ကိုယ့်ရဲ့ဒီအကြီးငယ်ဆွေမျိုးတွေအတွက်ပူပန်ရမယ်။အဲ့ဒီလိုမျိုးတွေအတွက်တစ်ခုပြီးတစ်ခုပူပန်စရာလေးတွေရှိနေပါတယ်။ဒါပေမဲ့အရန်ကံရောကြီးပူရတာမျိုးမဟုတ်ဘဲနဲ့ပူတင့်ပူတိုင်းလို့ပူရတဲ့အရာလေးတွေပဲရှိပါလိမ့်မယ်။အဲ့တော့စနေသားသမီးတွေအတွက်ပူဆရာမအကောင်းဆုံးရည်ရည်လေးပြီးခြင်းပါလိမ့်။တပတ်တာကာလမှာပြုလုပ်ဆောင်ရမယ့်ရည်ရည်လေးကတော့ဩဒီစိတ်ဖះမှာလူပေးပါတဲ့အဲ့တော့ဩဒီစိတ်တပကံဖြစ်ရပြီဗနစိတ်ပဲဖြစ်ဖြစ်ဩဒီစိတ်ကလေးလူပေးပါတချို့ဆိုရင်ဩစိတ်လေးတွေဇိုးချက်ကလေးတွေချစ်ပြီးတော့မှလူတာအဲ့ဒါလေးလည်းလူလို့ရတယ်နော်အဲ့တော့ဩဒီစိတ်ကိုဖះမှာလူပေးခြင်းဖြစ်မိမိခက်ခဲနေတဲ့အရာမှန်သမျှမိမိကြက်တဲနေတဲ့အရာမှန်သမျှအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်ကျမတနေ့ငွေရနေပြီးတော့စနေသားသမီးအတွက်ကိုဒီ26ရက်နေ့ရနေပြီးတော့လေးလာပိုင်း1ရက်နေ့အထိပြုလို့ဆောင်ရွက်လို့ရတယ်ရည်ရည်လေးတွေရေနောက်ပြီးတော့ဆောင်ရွက်ဆောင်ရွက်လေးတွေရေနောက်ပြီးတော့ဒီအကြောင်းအကျိုးနဲ့အဆိုးကောင်းလေးတွေကိုလည်းပဲဆရာမဟောပြောပေးခဲ့တာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ကိုရဲ့သားသမီးမိတ်ဆွေတွေတပတ်တာမှာဆရာမရဲ့ဒီဟောစနလေးတွေကိုနားထောင်ပြီးတော့ညံ့တဲ့အရာတွေကိုဆရာမပေးလိုက်တဲ့ရည်ရည်လေးပြုလုပ်ဆောင်ရွက်ခြင်းဖြင့်ဘယ်ကိစ္စမဆိုခက်ခဲနေတဲ့အရာမှန်သမျှအစီအပြေအောင်မြင်ကြပါစေလို့ဆုတောင်းမေတ္တာတွေပို့သပေးရပါတယ်။ဒီတကြံခါသမယမှာလည်းပဲအနိယကိပေးရှင်းကြပါစေ။တွားလီယာလာလီယာဘေးမတိရမခပဲနဲ့ခလုံးမတိစုညီပါစေနဲ့ကျန်တဲ့အောင်ဆောင်နဲ့ပြောက်ပါစေလို့ဆရာမကလေးလေးနက်နက်နဲ့စွတောင်းမေတ္တာများပို့တာပေးလိုက်ပါတယ်ရှင်ကျွန်တော်တို့ရဲ့မင်းသိင်္ဂချန်နယ်ကဆိုရင်ဒီဟောတဲ့များကိုပူဇော်ပြီးပြဆက်မှုတွေလုပ်နေတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်ရဲ့ channel ကိုအောင်မြင်များဟောတာများအမြင်နာစင်တဲ့အတွက်လေးမိနာအောင်လေးကိုတောင်းလဲမြောင်ဆက်လုပ်ဖို့ပြီးလို့ခင်ဗျာကျေးဇူးများရပါတယ်ဘာကြီးတာလုံးမုံနာဖော်တော်မူကြပါခင်ဗျာဤသောပြုရာမြတ်ပုံများဟိုကြီးသားမြင်ကောင်းမြင်မတော်အောင်မကကြီးသားချင်းရှင်ဝိမိခင်နဲ့ဖခင်တို့အားဖျားကြပါစေအမြအဝဲဤမသွင်းနေဆိုင်ခါရကိုဆောင်းရပြီလေကိုကောင်းတယ်လေမလဲစရာပြုရင်ငါ့ဤမိဒါစင်ညာစရာသမဘုရားကစားယမစားဒီဝါရခအိနာဘုမာဒီဝါဝိသာစရာအာဃာသုဘုမသိရောကဆုံးနဲ့အထုမကြီးအမြတ်ပုံညာကုသလာကို
ပြကြပါစေအမြဝေဒီတပိသက်သာသက်တော်ဝါနန္ဒလောကအနန္ဒပင်ပြပြစင်္ဃသက်တော်ဝါသာဘုံဘဝနေဝိညာဉ်တည်းဒီရှိကုန်ပါမြားသောလုံးသောမုံသောတိဖြစ်တဲ့မြဝိညာဉ်ဟုအမြကိုသောပေးဝေလေဒုက္ခအကုန်ရောက်မြအကြရဖြစ်စေတော်ဝတ်သောတိမိပန်းတို့ဒီလာထူရသက်တဲ့မှုဖြစ်စေတော်အားလုံးကြရမြအမြအမြအမြရိုးမူကြပါကုန်လောဒါဒူဒါဒူဒါဒူအားလုံးကြရမြအမြအမြအမြရိုးမူကြပါကုန်လော အာဒူဒါဒူဒါဒူအမြအကြရဖြစ်အားလုံးကိုသိနေပါကြမ်းမှာကြရချမ်းသာကြဖြစ်ကြပါစေတော့အနည်းအခက်တင်းပြီးခက်တင်းကင်းကြပါစေတော့စိတ်တော်တိုင်းကိုပါလူရာဆန္ဒပြဝနိုင်ကြပါစေတော့